โอเคကျွန်တော်ကအခုဒီ list view ကိုမှတခြား array တစ်ခုရဲ့ထည့်မယ်။အဲ့တော့ကျွန်တော် mechanism ကိုရှင်းပြပေးမယ်ကျွန်တော်။ number 1ကကျွန်တော်ကဘာလုပ်မှာလဲဆိုတော့ check in view တဲ့။အဲ့ဒီ view ဘယ်နှစ်ခုပါလဲစစ်ဆေးမှာ။ဟုတ်ပြီ။အဲ့တော့ကျွန်တော် view ကိုအရင်တော့ဆောင်မယ်။ပြီးကြမှာနောက်တစ် class တစ်ခုတည်ဆောင်မယ်။အဲ့ view ကကြတော့ဘယ်ထဲမှာကျွန်တော်တည်ဆောင်ထားလဲ။တစ်ချက်တော့ကြည့်ရင်၄ရောက်ထဲကမှ custom list ဆိုတဲ့ view ကိုကြည့်လိုက်မယ်ကျွန်တော်။ Okay, သူ့ထဲမှာကျွန်တော်နောက်ထပ် text view တစ်ခုထည့်ထည့်မယ်။ထည့်ထည့်ရင်အောင်မြင်မှာမဟုတ်ဘူးကျွန်တော်ပြန်နှက်တက်လိုက်မယ်ဒါပေမဲ့အပြည့်နှက်တက်တာမှမပူနဲ့တခြားသွားကြည့်လိုက်ရင် TV ထပ်ဆုပ်ပြရမယ်အဲ့ TV ကိုကျွန်တော် TV ကောင်းအောင်လုပ်ပြလိုက်မယ် Ctrl Shift F Format Chart ကို Ctrl S နဲ့ဆိုင်ထားသူ့ရဲ့ကျွန်တော်၄ရောက် width ကို work ကိုနှက်ထားလိုက်မယ်မထားဘဲနဲ့ 40dp လောက်ထားလိုက်မယ်အဲ့လိုပဲဒီကောင်ကလည်း 40dp လောက်ထားလိုက်မယ်တစ်ချက်သွားခြင်းမ OK ဘူးဘာကြောင့်လဲဒီကောင်ကနေရာအားလုံးကိုယူထားလို့ဒီ text view อ่ะအဲ့တော့ဒီ text view ကိုကျွန်တော်က၄ရောက် width ကို match ပေးနဲ့မထားဘဲနဲ့ 0dp ထားလိုက်ပြီးရင်သူ့ကို layout LAY ou the layout WENGD weight ကိုကျွန်တော်တို့က1ထားပြီးလဲအဲဒါသူကတဝက်တလောက်ပဲနေရာယူတော့လိမ့်မယ် Okay အဲဒီမှာ text view တစ်ခုရပြီအဲဒီ text view ကိုကျွန်တော်တို့က3လို့ပဲပေးထားလိုက်မယ်ဥပမာအနေနဲ့ Good 3ရပါပြီ text view ရဲ့ကျွန်တော်တို့က color ရဲ့ bold type ရဲ့စသဖြင့်ဒါတွေကိုချက်သွားယူထားမယ် Control C text size ရဲ့ text color ရဲ့ text style ပေါ့ကူချလိုက်တာနော်အဲဒါဒီလိုလေးဖြစ်သွားမယ် Good အဲ့တော့အဲ့လိုဖြစ်သွားတော့ကောင်းပြီကျွန်တော်တို့ကသူ့ကို margin right ကိုနည်းနည်းကန်ထားမယ်လာအောင်လို့ MGN margin RGB right ကိုကျွန်တော်က 30dp လောက်ကန်ထားမယ်ပြီးရင်ဒီလောက်ကြည့်ကြည့်မယ်ကြောဒါဆိုတော်တော်လေးလာနေပြီကျွန်တော်တို့အဲ့သူ့ကိုမှကျွန်တော်ကဘာလုပ်မလဲဆိုတော့သူက width နဲ့ height နဲ့က width က 40dp အပေါ်ကောင်က 50dp ဆိုတော့နည်းနည်းလေးပုံစံမကျအောင်ဖြစ်နေတယ်အဲ့တော့ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ GI gravity ကို center လို့တစ်ချက်လောက်ပေးလိုက်မယ် center လို့အာ okay ကျေလို့ရခြင်းမှာ good အဲ့ဒါဆိုရင် okay ပါပြီ good သူ့အတွက်ကျွန်တော် background တစ်ခုတော့တည်ဆောင်မယ်အဲ့ဒါ background ကကျွန်တော်က position f save on ပြီးတော့ drawable folder တစ်ခုတည်ဆောင်မယ်အဲ့ background တော့เนาะဒီ resource ကိုသွား right click တော့ new folder drawable drawable good အဲ့ drawable မှာကျွန်တော်က cycle background လေးစဝိုင်းလေးဖြစ်သွားစီမယ် background လေးတည်ဆောင်မယ် android example ကျေရွန်ဒီကောင်CIR CIN cycle ကောင်တော့ view ကောင်လို့ပါတော့ဗောဗျာသူ့ကိုကျွန်တော်က shape ပဲပြီးလိုက်မယ်အလွယ်ပဲကျွန်တော်တို့အာရုံမနှောက်ချင်တော့ဘူးအဲ့ဒီ shape ကမှဟိုအရင်ကဆိုကျွန်တော်တို့က selector တွေပါပေးတယ် android shape ကမှ oval လို့လုပ်လိုက်အဲ့ဒေဥပုံလေးဗောဗျာနော် oval လို့လုပ်တကယ် oval တော့မတုံးလဲဘာမှမဖြစ်ဘူးအဲ့ဒါပြဿနာတော့မဟုတ်ဘူးအဲ့မှာကျွန်တော်တို့ကဘာလုပ်မလဲ corner ထည့်လိုက်မယ် corner CY အနီးက corner corner ရဲ့ radius ကိုကျွန်တော်တို့ hook ရဲ့ width နဲ့ height အတိုင်းပေးမယ်ဘယ်ကောင်ရဲ့ width နဲ့ height လဲဆိုတော့အဲ့ custom လေးရဲ့ width နဲ့ height 40dp 40dp ဆိုတော့သူ့ကျွန်တော်က corner ကိုလည်း 40dp ဒါဆိုကျွန်တော်တို့လိုချင်တဲ့ပါလဲဟိုစဝိုင်းလေးရပါတော့เนาะပြီးရင်ကျွန်တော်ကသူ့ကို basic ကြောင်းလေးsorry background ကို SOL ID solid solid color ကိုတော့ကျွန်တော်ကဘယ် color ထားမလဲဆိုရင်ကျွန်တော်ဒီမှာ color ရှိလားဆိုတော့ color မရှိဘူးကျွန်တော် color ရှိရဲ့ height ရှိတယ်ကျွန်တော် android တင်ခဲ့တာတွေတော့ယူရမယ်ဒီထဲကဒီထဲမှာဒီ Google ထဲကရဒီ color file ကcolor တွေကယူမယ် white for color ကျွန်တော်အခု video တင်ခဲ့တာတွေလုံးလာ84ခန်းရောက်ပြီဒီနေ့လောက်ရမယ်တင်ခဲ့တာအတူတူ okay good အဲ့တော့ color ဒီမှာကျွန်တော်ရပြီကျွန်တော် material design မိတ်ဆွေတို့တင်ဖို့အတွက်လုပ်နေတာသူရင်တော့ကျွန်တော် android studio နဲ့တင်မှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီလိုဝိုင်းလေးသွားလုပ်မယ်ဒီလိုဝိုင်းလေးလှအောင်နော်ကျေလေးနဲ့ Okay good သူ့ရဲ့ color FF4081 နဲ့အဲ့တော့ကျွန်တော်တို့က solid color မှာ color ကို FF4081 လို့ပေးထားတာပဲ good အဲ့ဒါဆိုကျွန်တော်ရဲ့ main ရဲ့ style လာကြည့်ကြည့်မယ်ဆိုရင် main ဟုတ် custom layer style လာကြည့်ကြည့်မယ်ဆိုအော်မကြည့်လို့မရတယ် background လာထည့်လိုက်ပြီ8 text view background ဖြစ် background ကိုကျွန်တော်က addrawable တော်ပြီပဲကျွန်တော်အခုတိဆောက်ခဲ့တယ်ပါလေကောင်းcycle there we go လာပါပြီလာပြီဆိုတော့အဲ့ button လေးမှာရှိတဲ့ text view ရဲ့စလုံးလေးကိုကျွန်တော်ကအဖြူအောင်ထွက်ထားမယ် fff Google ကတခါလေးပေးပြီးတော့ဘယ်ရောင်နဲ့သုံးရင်လာတယ်ဆိုတော့ဒီမှာတစ်ချက်တော့မေးဆွေးလာကြည့်လိုက်သူသုံးရမယ်အရောင်ကအဖြူအောင်နေမှာသူသုံးပြရတာအဖြူအောင်အဲ့တော့အဖြူအောင်လေးလာထားလိုက်ရင်ကျွန်တော်လိုချင်တဲ့ style တော့ရပြီအဲ့တော့အဲ့ style မှာကျွန်တော်တို့ကအသက်သွင်းမယ်ဒီမှာလာပြီးတော့အဲ့တွင်းမယ်ဆိုတော့ကျွန်တော်ဟိုအစီအစဉ်တိတ်ကြခြင်းမှာကြာလိမ့်မယ်မိတ်ဆွေနည်းနည်းအာရုံစိုက်ပြီးလိုက်လို့ကြည့်ကျွန်တော် emulator run ထားလိုက်အောင်စမ်းပြလို့ရအောင်လို့ scale down 4မဟုတ်တော့ဘူး6လို့ထားလိုက်မယ်အောင်စမ်းပြတော့နောက်တစ်ခန်းတော့တည်ရအောင်ပုံမှာဒါကနည်းနည်းရှည်မယ်လေတင်ခန်းလာတော့ဘာကြောင့်လဲဆိုတော့ကျွန်တော် class နှစ်ခုတော့ခွဲထုတ်ပြီးအလုပ်တော့အောင်ပါ okay
အဲ့ဒီဒီကဏ္ဍကမေးဆိုလို့ခတ်တယ်လို့ထင်မှားမယ်တကယ်တော့မခတ်ဘူးမေးဆိုလို့အချိန်ချင်းကျင်းမှာနော်အဲ့တော့ကျွန်တော်က view လေးခုရှိပြီအဲ့တော့ view လေးခုသာဆိုကျွန်တော်တို့မှာဘာလုပ်ရလဲ custom list editor မှာ view ကဒီမှာနှစ်ခုပဲတိဆောက်ရတယ်အာကျွန်တော်က view လေးခုတွေမှာတကယ်သုံးရမှာဟဲ့ထုတ်ချောင်းအောင်မသုံးဘူးဆိုတော့ဒီနောက်ဆုံး view ဖြစ်တဲ့ TV ကောင်အောင်သုံးရမှာနော်အဲ့ TV ကောင်တော့လည်းကျွန်တော် text view တစ်ခုထားပေးလိုက်အောင် order right hero key မရဘူး shortcut လေးပြတ်နေတယ်အဲ့တော့ဒီမှာလာပြီးတော့ကျွန်တော်က TV CUND ကောင်ပြင်မှာလဲTV CUND ကောင်လို့ပြောထားမှာဒါတော့ဟိုကျွန်တော်အခုဆက်ဝိုင်းလေးအတွက်နော်စာရတန်ဖို့တက်မှတ်ဖို့ဟိုရပြီအဲ့ဒါဆိုကျွန်တော်ကဟာဟဲ့ဒီ custom list နဲ့ပတ်သက်ပြီးတော့လုတ်ဆရာရှိတဲ့အလုပ်တွေလုတ်ခဲ့ပြီးတော့ခဏပိတ်ထားလိုက်မယ်စာရအများကုန်လည်း string နဲ့ပတ်သက်ပြီးလုတ်ဆရာရှိတဲ့လုတ်ခဲ့ပြီးပိတ်ထားလိုက်မယ်အာ cycle နဲ့ပတ်သက်ပြီးလုတ်ဆရာရှိတဲ့လုတ်ပြီးပြီး main နဲ့ပတ်သက်ပြီးတော့လုတ်ဆရာရှိတဲ့လုတ်ပြီးပြီးအဲ့တော့ဒီမှာကျွန်တော်တကယ်အလုပ်လာလုပ်တော့မယ်တကယ်အလုပ်လာလုပ်တော့ number 1ကျွန်တော်လုပ်ရမယ့်အလုပ်ကမိတ်ဆွေတို့ဒီကိုပြန်ကြည့်ခဲ့မယ်ဆိုရင်အဲ့တော့ number 1လုပ်ရမယ့်အလုပ်ကကျွန်တော် view ကတစ်ခုပါတယ်စစ်စစ်ရမယ် view က3ခုလည်းဖြစ်နိုင်တယ် image ရယ်text ရဲ့ဟဲ့ဒီတုတ်ချောင်း view လေးရဲ့၃ခုပဲလည်းဖြစ်နိုင်တယ်ဒါမှမဟုတ်၄ခုဖြစ်တဲ့ sound wave မှာပါတဲ့ view လည်းဖြစ်နိုင်တယ်အဲ့တော့၃ခုလား၄ခုလားအရင်စစ်ဆေးမယ်အဲ့တော့စစ်ဆေးပြီးတော့ကျွန်တော်ကရှိရဆိုပေးမယ်မရှိဘူးဆိုမပေးဘူးဒီတော့ကျွန်တော်စတိုင်တစ်ခုထုတ်ပြမယ်အဲ့ဒါတော့ကျွန်တော် class တစ်ခုတိဆောက်ခြင်းပဲဖြစ်ပါတယ် class တစ်ခုတော့တိဆောက်မယ် right click ထောက်ပြီးရင်ကျွန်တော်က new class IDM identity တိုက်တဲ့နာမည်ပေးလိုက်ရတော့ identity RATOR generator လို့နာမည်ပေးလိုက်မယ်အန်တန်ဂျန်နရေတာကဘာမှမလုပ်ဘူးကျွန်တော်က constructor တစ်ခုပဲတည်ဆောက်တယ်မင်းစု Java ကိုလုံးဝမတက်ဘူးဖြစ်စေ Java နဲ့မရင်းသေးဘူးဖြစ်စေတက်ရောင်ခံဖြစ်နေတယ်ဖြစ်စေကျေးဇူးတင် Java ကိုတခြားလေ့လာပါအမ်ဒီ Android မှာ Paragon မြောက်ကျွမ်းကျင်သွားခြင်းတော့ Java အဓိကကြတယ်အဲ့တော့ Intent Generator class ကိုတည်ဆောက်ပြီးသူ့ကိုကျွန်တော်ဒီဘက်ကနေပြီးတော့ install object တည်ဆောက်မယ် private id and item sorry array list တစ်ခုတည်ဆောက်မယ် array list array list က Intent Generator type ဒါမှမဟုတ်ဆိုလို့ပြည့်နေတာ GENE NERADY generator type ဒါ class type ကိုကျွန်တော်ပေးထားတာကျွန်တော်ကပို့ဟို primitive data type လည်းမဟုတ်ဘူး reference data type ပေါ့ဗျာ reference data type ကမှကျွန်တော်ကတိဆောက်ထားတဲ့ android ကတိဆောက်ပေးထားတဲ့ reference data type မဟုတ်ဘူး java ကတိဆောက်ပေးထားတဲ့ reference data type မဟုတ်ဘူးကျောကိုပဲတိဆောက်တဲ့ custom reference data type အဲ့ဒါနဲ့နောက်ပိုင်းကျရင် proprietary file format လို့ခေါ်တယ်သူများဖတ်လို့မရတဲ့ file တွေကိုတယောက်တည်းပဲပြန်ဖတ်လို့ရတဲ့ file တွေကိုတိဆောက်လို့ရတယ်ဒီ web mail တွေပို့လို့ရတယ် okay ဒါတွေကိုမိတ်ဆွေတို့သဘောပေါက်ချင်း java ကိုလေ့လာပါကျွန်တော်စာအုပ်ထုတ်ဖို့လို့ရှိတယ်ထားလိုက်တော့အဲ့တော့ကျွန်တော်က i တူနာမည်ကို identity engine လို့ပဲပေးထားလိုက်မယ်ကဲအဲ့တော့ identity generator array list ကို import လုပ်ပြီး array list ကိုတွေ့ပြီးဆို hash map တို့ hash list တို့ hash map တို့ linked list တို့စသဖြင့် list တွေအများကြီးရှိတဲ့ collection framework ကိုလေ့လာပါ java နဲ့ပတ်သက်ပြီးတော့အဲ့တော့ကျွန်တော် array list တစ်ခုတည်ဆောက်လိုက်ပြီးအဲ့ဒီ array list က identity generator ကိုဒီ data အဖြစ်တက်မှတ်ထားတာမျိုးဆိုတွေ့ရလိမ့်မယ်ကဲအဲ့တော့ကျွန်တော်လာပြီးစလုပ်လို့ရမယ် identity generator equal to new array array list party data လေ idm item gendrator generator data ဖြစ်တယ်လို့ဒီမှာလာပြီး reference လုပ်ပေးမယ်ဟုတ် semi colon ဒီကြောင့်ဘာလုပ်တော့မလဲအဲ့ဒီ item gen ဆိုတဲ့ array list တွေကိုတန်ဖိုးတွေထွက်ရမယ် array list တွေကိုတန်ဖိုးထည့်ထားတော့ကျွန်တော်တို့လွယ်လွယ်လေးပဲ item gen gen ဆိုပြီး .addf ဆိုပြီးထည့်ရမယ်အဲ့မထည့်ရမယ့်တန်ဖိုးတွေက party data တွေဖြစ်နေလဲ item generator data ဆိုတော့ကျွန်တော်ကအဲ့ဒီ item generator တွေကိုလက်ထည့်လို့မျိုးဖြစ်သွားမှာဟုတ်ပြီနော်အဲ class တဲ့ကို new idm idm come on idm idngenerator generator ဟုတ်ပြီသူတဲ့ကိုကျွန်တော်လမ်းထည့်တော့မယ် instantiate လုပ်လိုက်တာနော်တခါတည်းပဲ array list တွေကိုထည့်နေ class ကို instantiate လုပ်လိုက်တယ်လုပ်လိုက်တဲ့ဒီ class ကတန်ဖိုးတချို့ကိုကျွန်တော်စောင့်နေခိုင်းမယ်အဲ့တော့ဒီဘက်ကလာပြီးတခါတည်းပို့ပြီးမှစောင့်ခိုင်းမယ် number 1ကကျွန်တော်တို့ရဲ့ starter ကျွန်တော်ပြမယ်value ကိုတစ်ချက်ပြန်ဖွင့်မယ် string ကိုပြန်သွားမယ် number 1ကကျွန်တော်ရဲ့ subject စာသားလေး html စီရတလုံးစီကျွန်တော်လှမ်းပို့မယ်အဲ့တလုံးစီလှမ်းပို့မယ်ဆိုတော့ html ဆိုရခြင်းဘာယူရမလဲ array ရနေနိုင်လို့ရတယ်အဲ့တော့array.array. ဒီဘက်လုံးမှာ array ရဲ့ index number 0ကိုလှမ်းပို့လိုက်မယ်ဆိုတော့ good ပြီးရင် comma ခံမယ်နောက်တစ်ခုကဘာကိုပို့မှာလဲဆိုတော့ဟဲ့ဒီကျွန်တော် subject icon ကိုလှမ်းပို့မှာအဲ့တော့ subject icon ကိုလှမ်းပြီးတော့ပို့ subject icon.get ဆိုပြီးတော့ကျွန်တော်ယူမှာက resource id ကိုယူမှာ resource id ဆိုတာဘာကိုပြောရလဲကျွန်တော်တို့ဟဲ့ဒီ string array ရဲ့ id ဖြစ်တဲ့ drawable တွေက html ဆိုတဲ့ id ကိုပြောတာကျွန်တော်တို့ html ဆိုတဲ့ file ကိုဓာတ်ပုံ file ကို drawable တွေကိုထည့်တယ်နဲ့အလိုလျောက် register file ထဲမှာ html တို့ကid တက်မှတ်ပြီးတာအဲ့ဒီ id ကိုကျွန်တော်တို့ယူမှာအဲ့တော့ get resource id id ကိုကျွန်တော် default value ကကြတော့တန်ဖိုးမတက်မှတ်ဘူးဒါ for ထားလိုက်မယ် -1 ဆိုတန်ဖိုးမတက်မှတ်ဘူးပြီ default ပဲပေါ့1ဆိုရင်တန်ဖိုးတက်မှတ်တယ်ဒီ default value ကဘာကိုပြောရလဲဆိုတော့ကျွန်တော်တို့အခု image တစ်ခုကိုလုတ်တင်တော့မယ်ဝင်တင်တော့မယ်
ဝင်တင်လို့အောင်မြင်တော့ထားလိုက်မအောင်မြင်ဘာပြမှာလဲဆိုတဲ့အချက်ကိုပြောတာဒီမှာ default value ပဲเนาะမအောင်မြင်မအောင်မြင်တဲ့ message လေးတစ်ခုပြရမယ်အဲ့ message ရဲ့စာသားကို good အဲ့တော့yes no လေးခေါ်လို့ရပါတော့ boolean data type เนาะအဲ့တော့ဒီမှာလာပြီးတော့ကျွန်တော်ကတစ်ချက်ကြည့်ကြည့်မယ်ကျွန်တော်ဘာ data type လဲလို့ index default value တဲ့ integer data type default value 1လား0လား -1 လားပေးရတာကျွန်တော် -1 ပဲပေးထားမယ်ပြီးရင်ကျွန်တော်က index ပြောမယ် index ကဘယ်ရရမှာလဲ subject subject ရဲ့ICO icon subject icon ရဲ့မှာ subject icon ရဲ့ array index number 0ကိုကျွန်တော်ယူမယ်ဆိုတော့index sorry index number လို့ပေးယူနေမယ်ကျွန်တော်ဒီမှာ subject icon ညွှန်ပြီးသွားပြီအဲ့တော့ဒီမှာ index number ဘယ်လောက်လဲ0ကိုယူမှာပေါ့နော်အဲ့တော့စာသား0 icon 0ဆိုတော့ဒီမှာတစ်ချက်လာကြည့်လိုက်စာသား0ဆိုတော့ html ရောက်သွားမယ်icon 0ဆိုတော့ drawable html ရောက်သွားမယ်ခင်ဗျာကျွန်တော်ပို့ပြီးနံပါတ်1ပြီးတော့နံပါတ်2တော့အဲ့မဲ့နံပါတ်1ပို့ပြီးတော့နံပါတ်2ပို့မယ်ဆိုတော့ကျွန်တော် copy ကူးယူလိုက်အောင်လုပ်မယ်ကျွန်တော် copy ကူးယူလိုက်မယ်15ခုကူးယူလိုက်မယ်ကျွန်တော် control c ဘာလို့လဲဆိုတော့ကျွန်တော်15ခုရှိရလေဒီမှာမိတ်ဆွေလိုက်ရေးကြည့်လိုက် html ကိုကျွန်တော်တောက်ထောက်ပြီးတော့1 2 3 4 5 6 7 8 9 10 11 12 13 14 15ခုကအဲ့15ခုသာပို့ရမယ်ဆိုတော့15ချိန်1 2 3 4 5 6 7 8 9 10 11 12 13 14 15ကဲတခုအောင်ပို့ွားရတယ်ထားလိုက်ကျွန်တော်ခဏမပြန်ကြည့်မြင်ဒီမှာအနည်းအောင်လေးပြရအောင်အရင်သွားရှင်းလိုက်ရဲဘာကြောင့်လဲ item generator ကို instantiate လုပ်တာ ਨੇ ဒီဘက်ကဘာ item generator class ရဲ့ constructor အလုပ်စားလုပ်မှာအဲ့တော့ constructor ကိုကျွန်တော် instantiate လုပ်တာ ਨੇ တန်ဖိုးနှစ်ခုပေးပို့လိုက်တယ် constructor လက်မဖန်တယ်ကိုဖန်ပေးထားမှာကျွန်တော်နံပါတ်1ကဘာလဲကျွန်တော်တို့စာသားလာမှာဆိုတော့ string data type int data type တယ်ကဲပြီးရင်ဒုတိယကျတော့ကျွန်တော် integer data type icon ရဲ့ integer id လာမှာမလို့ int icon လို့ယူထားလိုက် good save မင်းဒီမှာချက်လာကြည့်လိုက်အမားပြောင်းသွားမယ်ဘာကြောင့်လဲသူကဟိုဒီဘက်ကလမ်းပို့တော့ဟိုဘက်ဖမ်းလိုက်ပြီအဲ့တော့ဒီဘက်မှာကျတော့ index က1ပြီး index က2စသဖြင့်လိုက်ဖြည့်လိုက် index က3 index က4 index က5 index က6 index က7 index က8 index က9 index က10index ka 11 index ka 12 index ka 13 index ka 14 index ka 15 then we go အဲ့တော့ကျွန်တော်က index number array index number 15 ဒီပို့လို့မရဘူး14ဒီပဲပို့လို့ရမယ် 0 ကစာရင်เนาะ15ခုဆို14ဒီပဲရှိမှာပေါ့ပြီးတော့ဒုတိယကောင်ဒီ icon လဲအဲ့လိုပဲ1 2 ပြီးတော့ sun sea ha ho ပြပကစစ်စစ်အစ်စစ်ဆောင်စစ်ဆန်စစ်စီ good okay ဆက်လေးခုအဲ့တော့ကျွန်တော်က item generator လှမ်းပို့လိုက်ပြီဆိုတော့ဒီဘက်က item generator ဆက်လေးခုကိုဖမ်းလိုက်မယ်ဖမ်းပြီဆိုကျွန်တော်ကဘာလုပ်ပြီးတော့မလဲဆိုတော့ဒီဘက်ကိုကျွန်တော်ဒီဘက်ကလုပ်ငန်းစဉ်ကိုကျွန်တော်ချက်လာကြည့်တယ်ဒီဘက်ကလုပ်ငန်းစဉ်ကပြီးတော့ရှိပါပြီပြီးလောက်မပြီးတော့ပြီးဘောရအန်တဂျန်တရက်ပတ်တန်ပြီးလောက်ရှိသွားပြီအဲ့တော့ကျွန်တော်မလုပ်မလဲဆိုတော့ဒီမှာတန်ဖိုးကရလာတဲ့တန်ဖိုးတွေကျွန်တော်ကရလာတဲ့တန်ဖိုးတွေက local ပဲသုံးလို့ရတယ်မှတ်တပ်တွင်အဲ့တော့ကျွန်တော် global သုံးလို့ရအောင် private sing string တိုင်းတိုင်းတိုင်းတိဆောက်ပေးမယ်အဲ့လိုပဲ private in icon icon တိဆောက်ပေးမယ်ပြီးရမှကျွန်တော်ကရလာတဲ့ distal on or d class ရဲ့ tid ရဲ့ title ဟာကျွန်တော်အပေါ်မှာတိဆောက်ခဲ့တာဟာရလာတဲ့ title နဲ့တူတယ်လို့ပြောမယ်တိုင်းတိုင်း e title ကဲအဲ့လိုပဲဒီ class ရဲ့ icon ကရလာတဲ့ icon icon လို့ပြောမယ်ဒီမှာရလာတဲ့ title ရဲ့ဒီမှာရလာတဲ့ icon ကဒီမှာဒီ class ရဲ့ title ရဲ့ဒီမှာဒီ class ရဲ့ icon ကဒီမှာကဲအဲ့တော့ဒါတန်ဖိုးနှစ်ခုပို့တာဒါပေမဲ့အမြဲတမ်းနှစ်ခုတော့မရှိဘူးဘာကြောင့်လဲကျွန်တော်တို့ကတစ်ခါလေးကြာရင်ဟဲ့ swine လေးပို့ဦးမှာ swine လေးတော့ content ပို့ပေးဦးမှာအဲ့တော့ swine လေးတော့ content ပို့မယ်ဆိုကျွန်တော်က swine လေးတော့ content ပို့တဲ့တန်ဖိုးလေးကို true လုပ်မယ်မပို့ရင် false လုပ်မယ်အဲ့တော့ကျွန်တော်နံပါတ်1ကိုပို့မယ်အဲ့တော့ဒီမှာ true လို့တစ်ချက်ပို့မယ်ပြီးကြမှာကျွန်တော်ကပို့မယ်စာသားဖြစ်တဲ့3 plus post က3ခုထပ်အပူပေါ့3ရထားလိုက်ပါပြီးရင်နောက်တစ်ခုကျွန်တော်တို့ကဒီမှာတစ်ခုကြုံမှာလမ်းပို့အောင်မယ် true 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 ပြီးရင် post က templates ပေါ့ပို့ template sheet လို့ပြောမယ်ပြီးရင်ကျွန်တော်ကဒီမှာလည်းနည်းနည်းပို့လိုက်မယ် comma true true ဒါ true for လို့တာဗျာပို့မလားမပို့လားမေးတယ်ကျွန်တော် true ဆိုပို့တယ် false ဆိုမပို့ဘူးပေါ့ဗျာနော်အဲ့တော့ဒီမှာလာပြီးတော့ကျွန်တော်က something plus ကဲဒူအောင်မှာပဲကျွန်တော်တို့ကကလည်းရပါပဲ true true ပြီးရင်ကျွန်တော်က55 plus post bound post အရေးအတွက်ပေါင်းပေါ့ဗျာနော်အဲ့တော့ comma true semicolon 64 plus
64 plus ပြောအားလုံး okay ပါပြီ save လိုက်ဒါပေမဲ့ပြဿနာရှိနေဘာကြောင့်လဲကျွန်တော်တို့ရဲ့ item generator ဖမ်းတာ titan နဲ့ icon ကိုဖမ်းတာအခုကျွန်တော်တို့ကtitle ရဲ့ icon ရဲ့ပြီးတော့ true for value ရဲ့ string value ရဲ့၄ခုပို့တယ်အဲ့တော့ကျွန်တော်ကမလုပ်မလဲ java မှာဒီ tool ကတိတ်လွယ်တယ် constructor တစ်ခုတည်းတိစောက်လို့ရမှာမဟုတ်ဘူး site တစ်လောက်တိစောက်လို့ရတယ် constructor တစ်ခုနဲ့တစ်ခုတန်ဖို့မတူလည်းရတယ်အဲ့တော့ကျွန်တော်ကမလုပ်မလဲ item generator ရဲ့ constructor နောက်တစ်ခေါက်တိစောက်မယ်ဒီတစ်ခေါက်တန်ဖို့ကဘယ်နှခုဖမ်းမှာလဲ၄ခုဖမ်းမယ်ကောင်းအဲ့တော့၄ခုပို့ရင်၄ခုပို့တဲ့ခဏမှပြောပြရမှာမယ်နေစီလို့ရှုပ်ရမှာအဲ့တော့ဒီမှာကျတော့ string tdi တိုင်တယ်ဘာကြောင့်လဲဟမလာပြီးတော့၄ခုပို့တဲ့ကောင်းနေနော်အဲ့တော့ဒီ၄ခုပို့တဲ့ကောင်ကလှမ်းပို့ရင် item generator ရဲ့၄ခုကိုစောင့်မယ်ဒုတိယပါရာမီတာကိုဖမ်းမယ်နှစ်ခုရှိတဲ့ကောင်လှမ်းပို့ရင် item generator ရဲ့ပထမပါရာမီတာဖြစ်တဲ့နှစ်ခုကိုဖမ်းမယ်ပါရာမီတာနှစ်ခုဖမ်းတဲ့ constructor အလုံးလုံးလုပ်မယ်အဲ့တော့ number 1 item ပို့ပြီးွားပြီ number 2ကကျွန်တော်က resource ကို icon ကိုလည်းဖမ်းရမယ်အဲ့တော့ comma can and icon ပြီးတော့ကျွန်တော်ကနောက်ထပ်တတိယပို့တာ true for value ဆိုတော့ boolean value အဲ့တော့ bo sorry boolean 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 boo okay ပြီးရင်ကျွန်တော်ကနောက်ဆုံးတစ်ခုကပါတယ်လေအ string value 10လို့30လို့ဆိုပါ냐ဟောဗျာ4လို့3လို့အဲ့ဒါကိုကျွန်တော် string pick out post count ဟောလေနော် post count ကြည့်အဲ့တော့ကျွန်တော်က address or ချက်နှိမ့်မယ်ဒီမှာလာကြီးလာချင်းပြဿနာမရှိတော့ဘူး၄ခုဖမ်းမယ်ကောင်းလည်းရှိပြီ၂ခုဖမ်းမယ်ကောင်းလည်းရှိပြီဒီ၄ခုမှာ၂ခုလောက်တူတူပဲလောက်သွားလောက်ပြရင်ဘာလုပ်မလဲနောက်ထပ် parameter variable နှစ်ခုတည်ဆောင်မယ် private boolean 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 boo ပြီးတော့ string က pick count ဆိုတာပေါ်လာတဲ့အတွက်ကြောင့်ဒီမှာလာပြီးတော့ p c u n t count pick count လို့တိစောင်းမယ်ပြီးမှဒီမှာလာပြီးအပေါ်ကတိုင်းမယ် this dot title x equal to title this dot icon icon is equal to icon this dot bool boo x equal to bool boo this dot p c u n t count is equal to p c u n t count there we go အဲ့တော့ကျွန်တော်က item တွေအားလုံးရလာပြီဟောဒီမှာ item တွေရလာရောကြာတော့title ရလာတယ်အလိုပဲ image resource ရလာပြီ image resource id ရဲ့ပြီးတော့ boolean data type true for လား for ဆိုရင်တော့အလုံးမလုပ်ဘူးမပြီးရင် for ပေါ့ဗျာပြီးတော့ true ပေါ့ true လာဖြစ်နေခင်မယ်ဆိုကျွန်တော်သုံးအောင်ပို့ပေးမယ်အဲ့တော့ true လားမ true လားစစ်ဆေးမယ်အဲ့ဒါကိုလည်းကျွန်တော်စစ်တယ်ပြီးတော့string po counts လဲကျွန်တော်လမ်းပို့ပေးလိုက်ပြီ po counts 3ခုဖြစ်မြင်မယ်10ခုဖြစ်မြင်မယ်စသဖြင့်ပေါ့တစ်ခုစီလမ်းပို့ပေးလိုက်အဲ့တော့တစ်ခုစီကိုကျွန်တော်ကဒီမှာလာပြီးတော့မှန်စစ်ဆေးမယ်မှန်ရင်ကျွန်တော်တို့က return ပြန်ပေးမယ်ဘယ်သူကို return ပေးမှာလဲဆိုတော့ဟာဒီမှာလာပြီးတော့လှမ်းခေါ်တယ်ဒီ class item generator ကိုခေါ်တဲ့ကောင်အောင်ပေးမယ်အဲ့တော့ return ပေးဖို့အတွက်ကျွန်တော် getter setter သုံးမယ် getter setter ရဲ့အသေးစိတ်အချက်ကိုကျွန်တော်မရှင်းပြတော့ဘူးနောက်ပိုင်း set ကူပေါ့ရင်ကျွန်တော်ရှင်းပြမယ် set ကူမပေါ့ရင်လည်းမရှင်းပြတော့ဘူးမရှင်းပြအောင်ဆိုမယ်ဒါကျွန်တော်အပြစ်မရှိဘူးဒါ java နဲ့ပတ်သက် image ကိုကျွမ်းကျင်ထားရမယ်ကိစ္စကျွန်တော် java တင်ခဲ့တာတင်တာမဟုတ်ဘူး android ကိုမှ java ဘာသာရဲ့အသုံးပြီးတင်တာအဲ့တော့ java မတက်ဖ ೇನೆ android တင်နေဆိုရင်တော့ make sure ဘာလဲမှန်တော့မှန်အောင်ကျွန်တော်ဟုတ်ပါဗျာနော်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ getter setter တုံးမယ် auto shift s ကိုနှိပ်လိုက် getter နဲ့ setter ယူမယ်ကျွန်တော်က boolean .com icon .com pick out .title .getter setter ယူလိုက်မယ်ချက်နေလိုက်လို့လျောက်ဘာလုပ်ပေးမလဲကျွန်တော်ကအဲ့မှာရှိတဲ့ title ကိုလှမ်းယူမယ် get title ပြီးရင် set title အဲ့ဒါ getter နဲ့ setter ပေါ့ပြီး get count ပြီးတော့ set count getter နဲ့ setter get icon set icon getter နဲ့ setter yeah is boolean နဲ့ sub boolean ဒါကတော့ get boolean လို့မပေးဘဲနဲ့သူကအလိုလျောက် item generate လုပ်ပေးတာ is booleansub boolean boolean true ဆိုရင် true false ဆိုရင် false return boolean က is boolean ဆို boolean ကို return ပေးလိမ့်မယ် true ဆို true ပေးမယ် false ဆို false ပေးမယ်နောက်ပိုင်းကျရင်ကျွန်တော်ကဒီ class ကိုလမ်းပြီး instantiate လမ်းပြီးတော့ဒီ class ကနေပြီးတော့ကျွန်တော်က get method တုံးပြီးလမ်းရင်းမှာဟုတ်ပြီနော်အဲ့တော့ setting လုပ်ပြီးရင်သူက getting getting လုပ်ပြီးတော့ setting လုပ်တယ်ကျွန်တော် setting လုပ်တဲ့အခါကျရင်ကျွန်တော်တန်ဖိုးတစ်ခုလိုချင်ပြီဟေ့ဆိုရင်အဲ့ဒီတန်ဖိုးလမ်းပြီးတော့ဒီကနေပြီးတော့ getter ကနေလမ်းယူလို့ရတယ်နော် setter က setting လုပ်ပေးထားရတယ်နော်အဲ့တော့ကနားနေလမ်းယူမယ်လမ်းယူမယ်ဆိုတော့မယူခင်ကျွန်တော်ကဒီ class နဲ့ item generator နဲ့အလုပ်လုပ်တာတော့ပြီးသလောက်ရှိပါတယ်။အဲ့တော့ကျွန်တော်ဗားနဲ့အလုပ်သွားလုပ်ဖို့လိုလဲဆိုတော့ hey custom array နဲ့တွားလုပ်ဖို့လို array adapter ဒါမင်းဆိုရင်မနေ့ကတခြားနားလည်ခဲ့ဆိုရင် array adapter ကျွန်တော်တို့က hey custom list adapter ကို update လုပ်တဲ့အကြောင်းကျွန်တော် array adapter လို့ခေါ်တာနော်။ Okay ကဲအဲ့တော့ကျွန်တော် hey array adapter ကိုမှတန်ဖိုးပြန်ပြောင်းမယ်။ array adapter လေးကိုကျွန်တော် application contact ဆိုပြီးတော့ contacts တစ်ခုပို့တယ်ပြီးတော့ ary ပို့တယ်။ကိုက ary မပို့တော့ကျွန်တော်ဗာပို့မှာလေ array list ပို့မှာ array list ကမနေ့ကအဝိုင်းက array အစင်မရှိဘူး။ဒီနေ့ကျွန်တော် array list ဖြစ်တဲ့ item gen ကိုကျွန်တော်လမ်းပို့မယ်။အဲ့တော့ idm item g ရဲ့ gen good item gen ကိုကျွန်တော်လမ်းပို့လိုက်ပြီး save လိုက်မယ်။ပြီးရင်ကျွန်တော်ကခဏနားတော့မယ်။နောက်တင်ခန်းထဲမှာဆက်မယ်။ item gen ကိုတင်တယ်တင်ခန်းလာ။ဟို array list ကိုဟိုဘက်ကနေပြီးတော့ကျွန်တော်ချက်ပြုတ်မယ်တင်ခန်းလာပါ။ Okay ချက်ပြုတ်ယူဖို့ပြန်ပေးပါမယ်နော်။အဲ့တော့ item gen ကိုအမားပြရတယ်ဘာကြောင့်လဲဒီဘက်မှာကျွန်တော်က item gen ကိုဟိုယူရမှာ string array ကိုယူလို့မရဘူး။ကျွန်တော်က array list ကိုယူရမှာ။နောက်တင်ခန်းထဲမှာတွေ့မယ်။ code dominia.com wifi